အားလုံးမင်္ဂလာပါရှင်ဒီနေ့ကတော့တကြံအကြနေအင်္ဂါနေ့ပဲဖြစ်ပါတယ်ကျမအဲ့တော့မော်ဘီမှာရှိတဲ့ပွက်ကြီးရွာမှာရှိတဲ့အောင်မင်္ဂလာမြေစင်းတော်ရရိတ်တာမှာကျမတနေ့တာစွန်အလူကိုလာရောက်ဆက်ကတ်ခြင်းဖြစ်ပါတယ်ကျမဒီရက်ကိုအင်္ဂါနေ့ပေါ့နော်ဒီရက်ကိုရဖို့အတွက်ကိုကျမဒီဇင်ဘာထဲကနေပြီးတော့ကျမယူထားတာအဲ့ဒါကိုကျမတငယ်ချင်းကနီးတဲ့ခါကျတော့မှငါ့ကိုအာယုံဆုံးလေးပေးလှူပါဆိုတော့ ကျမပေးလှူလိုက်ရတယ်ရှင်သူလည်းလှူဖြစ်သွားအောင်ပါကျမအာယုံစွန်းပေးလှူလိုက်တော့ကျမနေစွန်းလာပြီးတော့စက်ကတ်တာဖြစ်ပါတယ်ရှင်ယောဂီတွေအားလုံးပေါင်း100ကျော်ပေါ့နော်100ကျော်ရှိပါတယ်ဒီနေ့ကတော့ကျမတို့မိသားစုမှာအခေယာနဲ့သူ့အမေကမလိုက်လာနိုင်ဘူးရှင်ဧည့်သည်လေးလာမယ်ဆိုတာရှိတာနဲ့ဆိုသူတို့ဟိုတနေ့ကတော့ပြီးခဲ့တဲ့ရက်ကတော့ကျမတို့ဒီရေစက်ချလေးကိုလာပြီးတော့လိုက်ခဲ့သေးတယ်ဒီနေ့ကျတော့သူတို့သားမီးမပါတော့ဘူးရှင်အဲ့တော့ကျမနက်ပြီးတက်လို့ရှိရင်သူတို့ကိုကျမကဘာမှရှိလေလူကြည့်ရမှာပေါ့ဟေးငါတို့နေပြီးနာလေးအမေအဲ့လိုမျိုးပြောမှမြင်အောင်သေးတကယ်တော့လေသူတို့လိုက်ချင်ပါတယ်သူတို့ဧည့်သည်တယောက်ကလည်းချိန်မိရတာဖြစ်နေတယ်အရေးကြီးတဲ့ကိစ္စလေးလည်းရှိရဲဆိုတော့ねသူတို့မလိုက်ဖြစ်တာပေါ့နော်ပြီးခဲ့တဲ့ရက်တုန်းကတော့ကျမတို့ဒီကျောင်းဆောင်ရေစက်ချပွဲတော့သူတို့တွေလိုက်ခဲ့ကြသေးတယ်ပေါ့နော်ဒါကတော့ကျမတို့လှူတဲ့ဟိုပါပေါ့ဟင်းတွေပေါ့ရှင်ငါကြောနဲ့ခရမ်းကျင်းငါပိချက်တို့စရာအစုံငါငါပိချက်ကမွန်ချင်ရဟင်းဂျိုတဲမော်ဒီတော့ငါငရုတ်တီကြောခရမ်းတီနှက်အရန်ကောင်းတာပဲအဲ့ဟိုငါငါပိချက်ကလေးအရန်ကောင်းနေရှင်ဒါ7နာရီ10နာရီ45ဆုံးစပြီးတော့ကတ်ကြပါတယ်စင်းတော်ရရတာဆိုတာကျမတို့ထောက်ကြံတိုးပိတ်အကျုံပေါ့နော်ဘခုဘက်ကိုသွားတဲ့ဘက်မှာပဲစိုင်းဖို့ရှိပါတယ်အဲ့တော့တချို့ကမေးကြရနော်အဲ့ရိတ်တာဘယ်မှာရှိရလဲဆိုတော့ကျမလည်းမှော်ပြီးဘွက်ကြီးရွာပေါ့နော်အဲ့လိုမျိုးပြောလို့ရှိရင်တချို့ကဟိုဖြစ်တယ်ဟိုတိတ်ပြီးတော့မမြင်ကြဘူးပေါ့နော်အဲ့တော့ထောက်ကြံတိုးခိတ်ကြော်လိုက်တာနဲ့ကိုအဲ့ဒီမှာဘေဘက်မှာရန်ကုန်ကလာရင်နော်ဘယ်ဘက်ကိုကြည့်လိုက်လို့ရှင်နည်းနည်းဘလောက်မှတော့မမောင်းအောင်ဘယ်ဘက်ကိုကြည့်လိုက်တယ်ဆိုရှင်အောင်မင်္ဂလာမြေစင်းတော်ရိတ်တာဆိုတာရှိပါတယ်ဒါကတော့ဦးစင်မှာပါခုနစကားကိုပြန်ဆက်ရမယ်ဆိုလို့ရှင်လေအဲ့တိုးဂိတ်ကြော်ပြီးလို့ရှင်မီးပွိုက်ရှိရနော်မီးပွိုက်ကြော်လိုက်အောင်အဲ့ကြော်မီးပွိုက်ကြော်ပြီးဘလောက်မှမမောင်းအောင်အဲ့မှာရှိရဘယ်ဘက်မှာပဲလေဒါပုံပုံလေးကြွလာပါပြီ7နာ10နာရီ45ရှိပါပြီရှင်နေဖျားကတော့ကျမအမြဲတမ်းရှ िख ိုးနေကြ9နှစ်ဖျားကတော့လေးနဲ့ကြောပြရစီသုံးလို့ရှင်ပင်ကျွန်းထိတ်တင်တောင်းခွင်ဆက်ကြဝလားနတ်မြမာတို့ညီညာယုံစုတောင်းပန်မှုကြောင့်ရထုငကိုရွှွှွဆိုသည်ဝါစုလာပြေကြွမင်းနေဝဲချမ်းမြေကြည်ပြူတန်တေယူသည်နတ်လူငိမ့်မှုဂိမ်းမာကိုတန်ဒီယူကစေလကြသောမဟာတက္ကရေ68ကျော်ကစုံလာ၍တောက်ကြနေဝဲချမ်းမြေဆုံစီလုံမနီ၌မဟီလိုက်စုဖွာတော်မူသည်နတ်လူအောင်မျိုးလမ်းမှာကိုဖွာမြင်မြောက်သော16နှစ်ရွယ်ပြိုနုနေ၌သုံးသည်ရွှေနှံသိမ်းမြန်းပြီးလျက်73နှစ်လျင်ဖုံးတစ်လျံသူစံတော်မူ၍ရွယ်မှုနုဖြိုး29ဝယ်လေးမျိုးနမိတ်နတ်ပြာဟိတ်ကြောင့်ရွှေစိတ်ညင်ကြိုတန်ဝေပိုးကဝါဆိုလာပြေကြားမင်းနေဝဲချမ်းမြေရကုန်တောရလုံးသည်စုံမြိုင်ပင်ရိတ်ခမ်းမာကိုတောရမြိုင်ပေါ်6နှစ်ပြော၍ခါတော်တဖို့ပွင့်ချိန်ကြုံကစုံလာပြီးစင်မင်းနေဝဲမြေပရမေပလင်မွေးထက်ရွှေညောင်တော်ကြီးနိဗ္ဗာန်ထီနှင့်မကြီးကြည်ပြူနေတော်မူလျက်ရန်သူခပေအမိုက်သင်းကိုအရှင်းပေဖြတ်အလင်းပေါက်ကထွန်းတောက်ဖုံးတော်တောင်းလုံးကျော်သည်သုံးဖို့လူတို့ငိမ့်မာကို
ဖျားဖြစ်ခါမိဂရာတို့စัจ जा ရွှေဘွားဖြန့်ချီသွား၍ငါးပါးဝိကေစုံအညီနှင့်မဟိတတောင်တိုက်ပေါင်းမှခါညောင်းကလာနတ်မြမာအားဝါဆိုလာပြီစနေနေ့ဝဲကြွကြွလျံတက်ဓမ္မစက်ကိုမိတ်မွတ်ထွေပြဟောပေါ်ကြသည်တရားနှက်စီရွှန်းတယ်ကိုတရားနှက်စီစော်ရွှန်းလေကသုံးမိပုံတိုက်တတောင်းတိုင်ဝဲကျွတ်ထိုက်တသူနတ်လူပြမတတ္တဝါကိုခေမတောင်တို့ဖောင်ကလေးဖြစ်ဆောင်ပို့ပြီးကဝါ45တက္ကား80စုံပြည့်ကျွဲကရာ48တက္ကရေဝဲနေမိမလာတိုင်းစံနိုင်မယုံကုတိနာယုံအင်ချင်းစုံနိုင်ကစုံလာပြီအင်္ဂါနေ့ဝဲချမ်းမြေနေဘူးစံတော်မူသည်ဝါစုတောင်းလုံးကြော်တဲ့ကိုနေဘူးစံပြီးရှုမဣတာတင်ကြီးရွှေလောအလောင်းတော်ကိုထိုးရောကစုံလာစုပ်ကြုံ၍ဂလုံနေဝဲခိုးငွေမနှောဓာတ်တီစောလင်ရှင်စောညာဆက်ဒိဋ္ဌံချက်ဖြင့်လျံတက်ကော်ရောမိပူဇော်သည်ငွေတော်80ကျွင်းတယ်ကိုတာတုတာတုတာရပါဗျာ
ဦးစင်ဦးစင်မရဲ့အမဝါကြီးရဲ့ကျမရဲ့စကားပြောဖြစ်ပါတယ်ဦးစင်ကတော့ပြီးခဲ့တဲ့လ18ရက်နေ့ကဝတ်တယ်ဆိုတော့ဒီလ18ဆိုလို့ရှိရင်တစ်လပြည့်မှာပေါ့နော်19ရက်နေ့မှထွက်ပဲဆိုတစ်လနဲ့တစ်ရက်ပေါ့နော်အတော်လေးလေးသာသနာပေါင်းထဲမှာနေနိုင်ပါတယ်ဦးစင်ကိုတစ်ဖက်တစ်လမ်းကနေပြီးတော့ကျမနည်းနည်းလေးကူညီခွင့်ရတဲ့အတွက်ကျမဝမ်းသာပါတယ်ပြီးတဲ့အခါကျတော့ဦးစင်ကဝင်တဲ့အခါမှာကုသိုလ်အမျိုးစုံကိုယူပါတယ်တရားလဲဝင်တယ်ဆွမ်းခံလဲကြွတယ်ပြီးတော့ကျောင်းရဲ့ဝေယဝိဆတွေလည်းလုပ်တယ်ဝတ်ဖြည့်တယ်ပေါ့နော်ဒီကုသိုလ်ကငွေနဲ့ဝယ်လို့မရတဲ့ကုသိုလ်တွေဖြစ်တဲ့အတွက်ကျွန်မအချိန်ချင်းသာဓုခေါ်ပါတယ်ရှင်ဒါကတော့ကျွန်မတို့12ရက်5လ2026ကျွန်မဆွမ်းရက်ယူထားတယ်ကျွန်မတစ်နှစ်ပတ်လုံးကိုကျွန်မဆွမ်းရက်ယူတာကိုတစ်လတစ်ရက်ယူတာပေါ့နော်အဲ့လိုဆိုတဲ့ခါကျတော့ဒါကကျွန်မနောက်လအတွက်ကျွန်မတိတ်ကိုလာကြည့်တာပါ12ရက်နေပါကျွန်မဒီเจ้าမှာစပြီးတော့ဆွမ်းရက်စလူတော့ဆိုရှင်တသိန်းမရှိနောက်တသိန်းခွဲကနေ2သိန်းခွဲဖြစ်လာတယ်ပေါ့နော်နောက်လာစပြီးတော့3သိန်းကုန်စည်နှုန်းအကြောင်းပြောလိုက်တာ ਨੇ အတန်မှဝင်သွားအတန်မှဝင်သွား။အော်ရိုက်တယ်သူကဘာရိုက်တာတုံးလို့အဲ့ဒါ။အော်အဲ့လိုတွေလည်းရှိတယ်အဲ့လိုတွေလည်းရှိတယ်။ဒါတော့ကျွန်မအမြဲတမ်းပြောပါတယ်နော်။ကျွန်မYouTube channel ရဆိုလို့ရှိရင်ကျွန်မမိသားစုပုံစံနဲ့ရိုက်ကူးတင်ဆက်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့အမှုပညာလဲစံချင်မှစံမယ်ပေါ့နော်ပြေစုံချင်မှလဲပြေစုံမယ်ပေါ့နော်ပြီးတော့ကြည့်တဲ့အခါမှာလဲလိုအပ်ချက်တွေအများကြီးရှိနိုင်တယ်ပေါ့နော်ဒါပေမဲ့ခုနပြောလို့ပဲကျွန်မမိသားစုပုံစံနဲ့ရိုက်ကူးတင်ပြထားခြင်းဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်မကိုအဲ့လိုမျိုးကျွန်မရဲ့ YouTube မှာလိုအပ်ချက်တွေရှိရဲဆိုလို့ရှိရင်ကျွန်မကိုနားလေပေးလိမ့်မယ်လို့ကျွန်မထင်ပါတယ်နော်ကျမတို့တော်တော်စကားပြောဖြစ်တယ်ရှင်မနေ့ကအကျိုးနေ့ပေါ့နော်အကျိုးနေ့ကတော့ကျမအောင်စဘူးကျောင်းကိုသွားတယ်ကျမထုံးစံတိုင်းတရားထိုင်နေဆရာတော်ဘုရားပေးတဲ့မေတ္တာတုတ်အဋ္ဌံကျမစားလုပ်တယ်ပေါ့နော်ပြီးတော့တရားထိုင်ခိုင်းတယ်ပြီးတော့ဥပုသ်ဆောက်တယ်ပေါ့မနေ့ကဒီနေ့ကတော့အကြနေရကြတော့ကျမဒီကျောင်းမှာအင်္ဂါနေ့ဖြစ်တော့ဆုံးရက်ယူထားတာလေးကိုကျမလာပြီးဆုံးကတ်တာပေါ့အဖေကတော့တရားစခန်းဝင်ပါတယ်ကျမတော့ဒီနှစ်မဝင်ဖြစ်ဘူးပေါ့ရှင်ကျမအတက်နေကြလို့ရှင်ခရီးသွားစရာရှိရဲဆိုတဲ့ခါကျတော့ကျမမဝင်ဖြစ်တာပါဖေကဒီကျောင်းမှာရက်ရှည်တရားစခန်းစဝင်နေပေါ့နော်အဲ့ဒါ2014ကျမကအမေရိကကိုဖြိုးပြီးဝဲသွားတဲ့နှစ်ပေါ့2014အဖေတရားရက်ရှည်မဝင်ခင်2013လောက်ထဲကဒီကျောင်းကိုကျမတို့ရောက်တယ်ပေါ့နော်အဲ့နောက်ပိုင်းတော့အဖေတရားစခန်းဝင်ပြီးတော့နောက်ပိုင်းတော့ကျမတို့မကြာခဏဆိုလို့တရားစခန်းဝင်ဖြစ်တယ်အဲ့ခါကျတော့ကျမတို့ကရက်30တရားစခန်းလောက်ပဲဝင်ဖြစ်တော့တာအရင်တော့ရက်60အထိဖွင့်တယ်ဒီတရားစခန်းကလေနောက်ပိုင်းကျတော့ရက်30ဘေးဖွင့်ဖြစ်တော့တယ်ပေါ့နော်အဲ့လိုဆိုတဲ့ခါကျတော့ဒီကျောင်းနဲ့ကျမတို့အမြဲတမ်းလာပြီးတော့ကုသိုလ်ပြုဖြစ်တာကျမစိတ်ထင်တော့23နှစ်လောက်တော့ရှိပြီပေါ့နော်12နှစ်13နှစ်လောက်တော့ရှိပါပြီဒီနေရာကြီးကအရင်တော့ကားပါကင်နေရာကြီးပြီးတဲ့အခါကျတော့တရားထိုင်ဖို့ဓမ္မယုံလေးစောက်လိုက်တယ်ဓမ္မယုံကနေပြီးမိုးတွေယူတဲ့အခါကျတော့အခုလိုဓမ္မယုံကြီးစပြီးစောက်ဖြစ်တာပေါ့နော်စောက်ဖြစ်တဲ့အခါကျတော့ဒါပထမဦးဆုံးပဲစောက်ပြီးတော့ပထမဦးဆုံးတရားစခန်းဖြစ်ပါတယ်တကြံအမိစောက်တာပေါ့ဒါကတော့ကျမအကိုနဲ့မှလှူထားတဲ့အလှူကပီးပဲဖြစ်ပါတယ်ကျမကတော့ဒီလိုမျိုးသိန်း100မလှူနိုင်ဘူးရှင်ဒီဘက်မှာကျမတို့ကကျမအဖေအမေကျမလှူထားတာပေါ့နော်အဲ့ဒါလေးတော့အလှူမှတ်တမ်းရှိပါတယ်ဒီကျောင်းကနှစ်ထပ်ကျောင်းဆောင်ဖြစ်သွားပါပြီအရင်တော့ဆိုတာကကားပါကင်ခုနပြောတဲ့အတိုင်းပဲပြီးတော့တစ်ထပ်အဆောင်လေးပေါ့တရားထိုင်မှုအတွက်တော်တော်လေးဟိုဟာပေါ့ကျင်းလဲမွန်းချက်တယ်ပေါ့နော်အခုကျတော့အလူရှင်တွေမတ္တိအလူရှင်တွေကောင်းမှုတွေနဲ့အခုမြင်တဲ့အတိုင်းမှာပဲတရားထိုင်တဲ့သူတွေစိတ်အေးချမ်းသာစွာနဲ့ဒါတရားထိုင်လို့ရတယ်ပေါ့နော်အဲ့ဒီအတွက်အလှရှင်တွေအားလုံးကိုလည်းသာဓုခေါ်ပါတယ်ရှင်ဒါကကျမနဲ့ကျမတို့ရဲ့အလှလေးပေါ့နော်အလှဖြစ်ပါတယ်အခုဆိုလို့ရှိရင်တရားထိုင်တဲ့သူတွေကတရားကိုစိတ်အေးချမ်းသာစွာနဲ့တရားထိုင်ခွင့်ရသွားတယ်ပြီး
ပြီးတဲ့အခါကျတော့ဗောနော်ကျောင်းဆောက်တဲ့ဒါနကုသိုလ်ဆိုတာအမတန်အကျိုးကျေးဇူးများပါတယ်ရှင်တကယ်ကိုမှဒီအလှရှင်တွေရောပါဝင်တဲ့အလှရှင်တွေအားလုံးရောစိတ်ချမ်းသာခြင်းကိုယ်ဟိကျမ်းမာခြင်းနဲ့ပြည့်စုံပြေဝကြပါစေလို့ဤကောင်းမှုပါလဲနိဗ္ဗာန်ရောက်သည့်တိုင်အောင်အကျိုးပေးမှာအမှန်မှာဖြစ်ပါတယ်ရှင်这悄悄把它那还没，那还没，那还没，然后五岁嘛就我嘛也是对的，就是那么一个，那你听嘛你来搞的。ကျမကမဟာစီနီးနဲ့တရားအထုတ်ဖူးပါတယ်လေဒီနီးပြီးတဲ့ခါကျတော့ဖအောင်နီးမြေစင်းနီးတွေနဲ့ကျမတရားအထုတ်ဖူးပါတယ်ရှင်ကျမအာမထုတ်ဖူးတာကတော့ဒါမိုးကုတ်ပေါ့နော်မိုးကုတ်နီးတော့ကျမကအာမထုတ်ဖူးပါဘူးရှင်ကျမနှစ်စန်းတရက်နေ့ကျတော့ခရီးရောက်နေမှာဆိုတော့အဖေနဲ့အမေနဲ့ကိုဒီမှာကြော်လိုက်တာပါဒါအဖေနေရတဲ့အခန်းလေးပေါ့နော်ဒါဝင်ချင်းရဲ့ပထမဦးဆုံးယောက်ျားယောဂီဆောင်းရဲ့ဝင်ချင်းအခန်းပဲဖြစ်ပါတယ်မိန်းကလေးယောဂီဆောင်းကြီးကတော့ဟိုဘက်မှာပေါ့နော်ဟိုဘက်အချမ်းမှာရှိပါတယ်ကျမတဲမှာလဲဒါဒီအဆောင်လေးမြင်မှုပြီးသားရဲ့အကြနေ့ကျမဘာတွေလုပ်တယ်ဆိုတာကိုကျမရဲ့မိသားစုကိုကျမရိုက်ကူးတင်ဆက်ပေးခြင်းဖြစ်ပါတယ်အားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေရှင်